ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ခုဘဏ္ဍာရေးနှစ်အတွက်ဖြည့်စွက်ခွင့်ပြုငွေအဖြစ်ငွေကျပ်42.56ဘီလီယံတင်ပြတောင်းခံခဲ့ရာဘဏ္ဍာရေးကော်မရှင်ကငွေကျပ် 10.939 ဘီလီယံဖြတ်တောက်ခဲ့ပြီးငွေကျပ် 31.669 ဘီလီယံခွင့်ပြုခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးကတိုင်းလွှတ်တော်ကိုရှင်းလင်းတင်ပြခဲ့ပါတယ်ဇွန်လ18ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်နဝမပုံမှန်အစည်းအဝေးပထမနေ့မှာရန်ကုန်တိုင်းဒေသကြီးရဲ့2018-2019ခုဘဏ္ဍာရေးနှစ်ပြုပြင်ပြီးခန့်မှန်းခြေငွေစည်းရင်းနဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းကိုစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဦးမြင့်တောင်းကလွှတ်တော်ကိုရှင်းလင်းတင်ပြခဲ့တာဖြစ်ပါတယ်အဲ့လိုရှင်းလင်းတင်ပြရမှာရန်ကုန်တိုင်းဒေသကြီးရဲ့2018-2019ခုဘဏ္ဍာရေးနှစ်ဖြည့်စွက်ခွင့်ပြုငွေအဖြစ်ငွေကျပ်42.56ဘီလီယံကိုဘဏ္ဍာရေးကော်မရှင်ထံတင်ပြတောင်းခံခဲ့ရာဘဏ္ဍာရေးကော်မရှင်ကငွေကျပ် 18.153 ဘီလီယံကိုစီစစ်ရှော့ချခဲ့တဲ့အတွက်ငွေကျပ် 24.423 ဘီလီယံရရှိခဲ့ကြောင်းအဲ့နောက်စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကတိုင်းဒေသကြီးနဲ့ပြည်နယ်စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးတွေနဲ့တွေ့ဆုံပြီးရန်ကုန်တိုင်းဒေသကြီးအတွင်းဒေသဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်မှုငွေကျပ် 8.246 ဘီလီယံကိုထပ်မံခွင့်ပြုပေးခဲ့တဲ့အတွက်စုစုပေါင်းငွေကျပ် 31.669 ဘီလီယံကိုရန်ကုန်တိုင်းဒေသကြီးရဲ့2018-2019ဘဏ္ဍာရေးနှစ်ဖြည့်စွက်ခွင့်ပြုငွေအဖြစ်ခွင့်ပြုခဲ့တယ်လို့ဝန်ကြီးဦးမြင့်တောင်းကလွှတ်တော်ကိုရှင်းလင်းတင်ပြခဲ့ပါတယ်ဖြည့်စွက်ခွင့်ပြုငွေစည်းရင်းချက်42.596ဘီလီယံကိုကိုယ့်ရဲ့လေးလ2019နှစ်မှာကျင်းပပြုလုပ်တဲ့ဘဏ္ဍာရေးကော်မရှင်တည်မြေဆောင်2019ချိန်မြောက်အစည်းအဝေးကိုတင်ပြတောင်းခံခဲ့ပါတယ်ဘဏ္ဍာရေးကော်မရှင်ကနေပြီးတော့ချက် 18.593 ဘီလီယံကိုစစ်စစ်လျှော့ချခဲ့တဲ့အတွက်ချက် 21.413 ဘီလီယံသာရရှိခဲ့ပါတယ်တည်မြေဆောင်2019ချိန်မြောက်ဘဏ္ဍာရေးကော်မရှင်အစည်းအဝေးကတည်ပြုခဲ့တဲ့ဖြည့်စွက်ခွင့်ပြုငွေ 24.413 ဘီလီယံနဲ့ထပ်မံရရှိခဲ့တဲ့ကျွန်တော်ချက် 8.246 ဘီလီယံစုစုပေါင်း 37.669 ဘီလီယံကိုကျွန်တော်24ရက်လေးလ2019နှစ်မှာကျင်းပပြုလုပ်ခဲ့တဲ့ဘဏ္ဍာရေးကော်မရှင်နှစ်ပြည်ဆောင်2019ကျင်းပစည်းဝေးမှာရန်ကုန်ဒေသကြီးအတွက်ဖြည့်စွက်ခွင့်ပြုငွေဖြည့်ခွင့်ပြုခဲ့ပါတယ်အဲ့လိုခွင့်ပြုခဲ့တာကြောင့် 2018-2019 ဘဏ္ဍာနှစ်ရဲ့မူလခန့်မှန်းခြေစည်ရင်းရဲ့စုစုပေါင်းအသုံးစရိတ်ဟာငွေကျပ် 650.195 ဘီလီယံအပေါ်မှာအခုထပ်မံဖြည့်စွက်ခွင့်ပြုငွေ 31.669 ဘီလီယံထပ်ဆောင်ရရှိခဲ့တဲ့အတွက် 2018-2019 ခုဘဏ္ဍာရေးနှစ်ပြုပြင်ပြီးခန့်မှန်းခြေမှာငွေကျပ် 681.864 ဘီလီယံဖြစ်ပေါ်လာမှာဖြစ်ကြောင်း2018-2019ဘဏ္ဍာရေးနှစ်နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းကိုလွှတ်တော်မှဆွေးနွေးအတည်ပြုပေးဖို့စီမံဘဏ္ဍာဝန်ကြီးဦးမြင့်တောင်းကတင်ပြခဲ့ပါတယ်2018ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ခုဘဏ္ဍာနှစ်မူလခန့်မှန်းခြေစည်းရဲ့စည်းရဲ့စုစုပေါင်းအသုံးစရိတ်ဟာ 650.195 ဘီလီယံအပေါ်မှာအခုထပ်မံဖြည့်စွက်ခွင့်ပြုငွေ 37.669 ဘီလီယံထပ်ဆောင်ရရှိခဲ့သဖြင့်2018-2019ခုဘဏ္ဍာနှစ်မှာပြုပြင်ပြီးခန့်မှန်းခြေမှာကျပ်681.864ဘီလီယံဖြစ်ပေါ်လာပါမယ်ခုကျွန်တော်တို့ခုတင်ပြမှာကတော့2018-2019ခုဘဏ္ဍာနှစ်ရန်ကုန်တိုင်းဒေသကြီးရဲ့နောက်ထပ်ဘဏ္ဍာငွေသုံးစွဲရေးဥပဒေချမ်းကိုအတည်ပြုပေးပါရန်ဖြစ်ပါတယ်အဲ့ဒီအတည်ပြုပေးပါနေရနိုင်မှာအတွက်ဒီပြုပေးနိုင်ပါရန်အတွက်ဒီရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌမှတဆင့်ရန်ကုန်တိုင်းဒေသကြီးလွှတ်တော်သို့တင်သွင်းရပါလိမ့်ခင်ဗျာအဆိုပါစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးတင်ပြခဲ့တဲ့ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ခုဘဏ္ဍာရေးနှစ်ပြုပြင်ပြီးခန့်မှန်းခြေငွေစည်းရင်းနဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းနဲ့ပတ်သက်ပြီးပြည်သူ့ငွေစည်းရင်းကော်မတီရဲ့လေးလာတွေးရှိချက်နဲ့သဘောထားမှတ်ချက်တင်ပြတာလွှတ်တော်ကိုယ်စားလှယ်တွေကဆွေးနွေးတာတွေကိုဆက်လက်ကျင်းပမဲ့လွှတ်တော်အစည်းအဝေးတွေမှာဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါဗျ